အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါရစ်စတန်တွေအရကမ္ဘာချမ်းသာမှုဟာလွန်ခဲ့တဲ့ဆယ်စုနှစ်ကထက်60ရာခိုင်နှုန်းပိုတိုးလာခဲ့ကြောင်းသိရပါတယ်30မီလီယံဒေါ်လာသို့မဟုတ်ဒီထက်ပိုတဲ့ပိုင်ဆိုင်မှုတွေရှိတဲ့လူချမ်းသာအုပ်စုအသစ်ကိုတော့ Ultra High Net Worth Individual လို့ခေါ်ဆိုကြပါတယ်ဒီလူတွေဘယ်မှာနေထိုင်ကြပါသလဲအဖြေကတော့သူတို့နေချင်တဲ့နေရာမှာနေကြပါတယ်ဒါမှသူတို့ဟာများသောအားဖြင့်တူညီတဲ့မျိုးတွေကိုသာနှစ်သက်တတ်ကြပါရဲ့။ဒါကြောင့်ဒီနေ့ဗီဒီယိုမှာတော့ကမ္ဘာအချမ်းသာဆုံးမျိုးဆယ်မျိုးအကြောင်းကိုဖော်ပြပေးသွားမှာပဲဖြစ်ပါရခင်ဗျာ။နံပါတ်၁မွန်ဘိုင်းတချိန်ကပုံပေဖြစ်ခဲ့တဲ့မွန်ဘိုင်းဟာအိန္ဒိယရဲ့လူ့ရေအထူးထက်ဆုံးနဲ့အကြီးဆုံးမြို့ပဲဖြစ်ပါရဲ့။ဒီမြို့ဟာနိုင်ငံရဲ့စီးပွားရေးအချက်အချာနေရာဖြစ်တဲ့အပြင်ဖက်ရှင်နဲ့အထက်ကျုံးဆက်ယုံတို့ရဲ့အချက်အချာလည်းပဲဖြစ်ပါရဲ့။နောက်ပြီးဒီမြို့မှာ Arabian Peninsula နဲ့ဆက်ဆက်နေတဲ့စိတ်ကမ်းလည်းရှိပါရဲ့။ဒီပညာကမ္ပဏီတွေကိုအိမ်ငါကဈေးပေါ်ပေါ်နဲ့တိစပုံတိုတက်မှုတွေနဲ့ဆွဲဆောင်ထားတာကြောင့်မွန်ဘိုင်းကိုရောအိန္ဒိယရဲ့ Silicon Valley လို့သတ်မှတ်ထားကြပါရင်ဒါအပြင်လွန်ခဲ့တဲ့ဆယ်နှစ်အတွင်းအိန္ဒိယရဲ့စီးပွားရေးတိုတက်လာမှုဟာခိုင်မာခဲ့ပြီးတော့မွန်ဘိုင်းဟာလက်ရှိမှာကမ္ဘာအချမ်းသာဆုံးမြို့တစ်မြို့ဖြစ်လာခဲ့ပါရင်မွန်ဘိုင်းရဲ့စီးပွားရေးကိုတက်တလုံးမှာမြို့မှနေထိုင်သူအူချင်းစီရဲ့ပိုင်ဆိုင်မှုစီးပွားရေးနဲ့တာဝန်အစရှိတဲ့ကိုပိုင်ချမ်းသာမှုတွေကိုအသုံးပြုတိုင်းတာထားပြီးတော့ဒီတိုင်းတာမှုတွေအရဒီမြို့ရဲ့ချမ်းသာမှုဟာ950ဘီလီယံဒေါ်လာတန်ဖိုးရှိနေပါရင်ဒါရီပြင်နေထိုင်မှုဘဝပုံစံရမွန်ဘိုင်းဟာကမ္ဘာအလုံးစုံဆုံးမြို့တစ်မြို့လည်းပဲဖြစ်ပါတယ်။ဒီမှာတော့လမ်းပေါ်ကရာဇဝတ်မှုတွေနဲ့စီစဉ်ထားတဲ့ရာဇဝတ်မှုတွေကိုကောင်းမွန်စွာထိန်းချုပ်ထားနိုင်ပါတယ်။ကောင်းမွန်တဲ့ရာသီဥတုနဲ့တိုးတက်လာမှုတွေရှိနေပေမဲ့မွန်ဘိုင်းဟာတိုးတက်နေတဲ့မြို့တွေမှာကြုံရလိမ့်ရှိတဲ့ပြဿနာကိုလည်းကြုံတွေ့နေရပါသေးတယ်။အဲဒါကတော့လေထုညဉ့်ဉန်းမှုနဲ့ရေညဉ့်ဉန်းမှုလိုပဲဖြစ်ကြပါရင်။နံပါတ်၂ဆိုးမြို့တောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုးမြို့ဟာလက်ရှိမှာအကြီးဆုံးမြို့တစ်မြို့ပဲဖြစ်ပါတယ်။ဒီမြို့မှာတော့တည်တာတဲ့နေထိုင်မှုအကွာခြားချက်တွေရှိပါတယ်။ဥပမာရှေးဟောင်းယဉ်ကျေးမှုတွေနဲ့အတူရှိနေတဲ့မြန်မာ့ရဲ့ဤပညာတွေပဲဖြစ်ပါတယ်။ကြည်လင်အေးချမ်းတဲ့ဗုဒ္ဓဘာသာနဲ့ဖျားမြင့်ပညာရေးတွေအပြင်ညီငွေစရာမိခိုးရောင်တိုက်ခန်းစောင့်အောင်ပေါင်းများစွာနဲ့တာမန်မဟုတ်တဲ့ဘိသူကပညာတွေဒီမှာတည်ရှိလိုနေပါတယ်။နောက်ပြီးဖွံ့ဖြိုးတိုးတက်မှုနဲ့ကြိုးဝါမှုကိုဒီမြို့မှာစက်တိုက်ပေါ်ထွက်လာနေတဲ့မိုးမြော်တိုက်တွေကနေမြင်တွေ့နိုင်ပါတယ်။ဒါအပြင်ဒီမြို့မှာကမ္ဘာတတိယအကြီးဆုံးဖြစ်တဲ့အဆင့်မြင့်ယထာစနစ်လည်းရှိလိုနေပါရဲ့။နောက်ထပ်ဆိုမြို့ဟာအကြီးဆုံးကမ္ဘာကျော်ကံပဏီတစ်ချို့ရဲ့အခြေချက်ရာလည်းပဲဖြစ်ပါရဲ့။ဆိုမြို့ရဲ့25မြို့နယ်ရှိတဲ့အနေနဲ့အချမ်းအသာဆုံးနဲ့နာမည်အကြီးဆုံးမြို့နယ်ကတော့ဂန်နန်မြို့နယ်ပဲဖြစ်ပါရဲ့။ဒီမြို့နယ်ကိုတော့ PS1 ရဲ့ဂန်နစတာချင်းကနေတည်နိုင်ပါရဲ့။ဒီချင်းမှာတော့မြို့နယ်ရဲ့ကြွယ်ဝမှုနဲ့ဝင်ကြွားမှုကိုဖော်ပြခဲ့ပါရဲ့။ဒီနေရာဟာအလွန်ဈေးကြီးတဲ့အိမ်ချမ်းမြေဈေးတွေ၊ဇိမ်ခံနေထိုင်မှုတွေ၊ကိုရီးယားနည်းပညာရှင်တွေပါဝင်ချမ်းသာတဲ့နေထိုင်သူတွေနဲ့ပြည်နှံနေပါရယ်။နောက်ပြီးကန်နန်ရဲ့ပိုင်ဆိုင်မှုဟာတောင်ကိုရီးယားပြည်မြထက်3ဆခွဲပိုပါရယ်။တောင်ကိုရီးယားရဲ့ Beverly Hills လူတီများတဲ့ကန်နန်ဟာဇိမ်ခံဖက်ရှင်ဆိုင်တွေ၊ Plastic Surgery ဆေးကန်းတွေနဲ့ဈေးဝယ်စရာနေရာတွေနဲ့ပြည်နှံလို့နေပါရယ်။နောက်ထပ်လမ်းတွေပေါ်မှာ Mercedes, Tesla, Porsche လိုမျိုးဇိမ်ခံကားတွေကိုလည်းအများရန်တွေ့ရတတ်ပါရယ်။နံပါတ်3 San Francisco San Francisco မှာတော့တစ်နှစ်ကိုဒေါ်လာ3000ရှာနိုင်တဲ့ကန်ယူရန်ဧရိယာရဲ့ပုံမှန်အိမ်တွေကနေပါဝင်လာတာပါ။ဒါအပြင်ဒီနှုန်းဟာလည်းလျှင်မြန်စွာကြီးထွားလာနေပါတယ်။ San Francisco ရဲ့လက်ရှိအလုပ်လက်မဲ့ရာခိုင်နှုန်းဟာ 2.8 ရာခိုင်နှုန်းပဲရှိပြီးတော့ US တစ်ခုလုံးမှာအနည်းဆုံးတစ်ခုအပါဝင်ပဲဖြစ်ပါတယ်။ဒီပညာကနေရလာတဲ့ကြွယ်ဝမှုဟာ San Francisco ကိုကမ္ဘာအကြွယ်ဝဆုံးမြို့တစ်မြို့ဖြစ်လာစေခဲ့ပါတယ်။နောက်ပြီး San Francisco ဟာ Park Capital နှုန်းနဲ့ Billionaire အများဆုံးတည်ရှိတဲ့မြို့လည်းပဲဖြစ်ပါရင်ဒီကလူရေ 11,600 တိုင်းမှာ Billionaire တဦးရှိလိုနေပါရင်ဒီနှုန်းဟာကမ္ဘာအချမ်းသာဆုံးမြို့တွေအားလုံးထက်အမြင့်ဆုံးဖြစ်ပါရင် San Francisco ရဲ့လူရေစုစုပေါင်းကတော့ 10 million ထက်တောင်လျော်နေပါရင် San Francisco ဟာ Twitter, Cisco Systems, Wells Fargo Bank နဲ့ Uber အစရှိတဲ့နေပညာနဲ့စီးပွားရေးခေါင်းဆောင်တွေရဲ့အချက်အချာနေရာလည်းပဲဖြစ်ပါရင်ဒီမှာကနောက်ပိုင်းလာဇာရီတိုးရလာတာနဲ့အမျှဒီမျိုးရဲ့ချမ်းသာမှုကိုလည်းပိုတိုးလာစေပါရဲ့။နံပါတ်၄ရှန်ဟိုင်းတရုတ်နိုင်ငံဟာကမ္ဘာချမ်းသာဆုံးမြို့စီးရင် Top 10မှာမြို့လေးမြို့ပါဝင်ပြီးတော့ထိပ်တန်းနေရာမှာရပ်တည်နေပါတယ်။အဲဒီမြို့တွေထဲကတစ်ခုကတော့ရှန်ဟိုင်းပဲဖြစ်ပါတယ်။ရှန်ဟိုင်းဟာအချမ်းသာဆုံးမြို့တွေထဲမှာတော့ထိပ်တန်းမှာရှိနေပါတယ်။ဒီမှာတကူရေကြွယ်ဝမှုစုစုပေါင်း $1 trillion အထိရှိပါတယ်။ဒီမြို့ဟာတရုတ်နိုင်ငံရဲ့စီးပွားရေးချက်ချဖြစ်ပြီးတော့ကမ္ဘာစတောက်ထအကြီးဆုံးစတောက်ရှယ်ယာဈေးကွက်ရဲ့အိမ်လည်းပဲဖြစ်ပါရင်နောက်ထပ်ဒီမြို့ဟာပထဝီမြေနေရာကြောင့်အကြီးဆုံးကုန်သွယ်ရေးနဲ့ကူးတန်းရောင်းဝယ်ရေးမြို့လည်းပဲဖြစ်ပါရင်ဒါအပြင်ကမ္ဘာအလုံးအများဆုံးကွန်တိန်နာစိတ်ကမ်းဖြစ်နေလဲသတ်မှတ်ခံထားရပါရင်ဇိမ်ခံပစ္စည်းတွေနဲ့ဝန်ဆောင်မှုများစွာကြောင့်ရှန်ဟိုင်းကိုအာရှရဲ့ဈေးအကြီးဆုံးမြို့လို့လည်းခေါ်ဆိုကြပါရင်ဒီမြို့မှာတော့ဒေသခံတွေဟာပတ်စံတွေသုံးဖြုံးရင်းနေထိုင်ကြပါရင်
ဒီကစင်ခန်းအိမ်တွေရဲ့ဈေးတွေဟာဒီတန်ရက်ကွက်တွေမှာဒုံမြင့်လျက်ရှိနေပြီးအရှေ့ပိုင်းရဲ့ Paris လိုတောင်ဒါကိုနာမည်ပေးထားကြရပါတယ်။နံပါတ်5 London London ဟာအလွန်ချမ်းသာခြင်းနဲ့ပတ်သက်ပြီးတော့အမည်ဖော်ပြခံခဲ့ရပါတယ်။ဒီမှာကကမ္ဘာပေါ်မှာရှိတဲ့မြို့တွေအလုံးထက် 5 Star Hotel တွေပိုများပါတယ်။ London ဟာဘီလီယံနာတွေကိုဆွဲဆောင်နေပါတယ်။အတူညီတဲ့အခြေခံတွေနဲ့ကြွယ်ဝနီးမျိုးစုံရှိတဲ့အလွန်ချမ်းသာတဲ့ပုံစံတွေဟာကမ္ဘာအနှံ့ကနေလန်ဒန်ကိုလာရောက်ကြပါရင်လန်ဒန်မှာနေထိုင်နေတဲ့ဘီလီယံနာတွေတဲက5ဦးကတော့ဆွီဒင်ကဖြစ်ပြီးတော့ IKEA ရဲ့စက္ကန့်သူတွေဖြစ်ကြပါရင်4ဦးကတော့ရုရှားကဖြစ်ပြီးတော့ချီကာဂိုကဘီလီယံနာကတော့ဘိုင်ကန်တန်တော့အနီးက122ဘီလီယံဒေါ်လာတန်ဖိုးရှိတဲ့အိမ်ကိုဝယ်ယူခဲ့ပါရင်အိန္ဒိယ Iceland Egypt Australia နဲ့ Asia အပေါင်းဝင်တခြားနိုင်ငံတွေကချမ်းသာတဲ့လူတွေကလည်းလန်ဒန်မှာလာရောက်အခြေချလျက်ရှိကြပါရင်ဆွစ်ဇာလန်ရဲ့အခွန်ဥပဒေအသစ်ဟာကမ္ဘာအနှံ့ကြွယ်ဝမှုကိုတည်တည်တသာပြောင်းလဲစေခဲ့တာကြောင့်အလွန်အလွန်ချမ်းသာတဲ့လူတွေဟာယင်းနှိမ့်နှံ့ဖို့ဝယ်ယူဖို့ဆွစ်ဇာလန်ထက်လန်ဒန်ကိုပို့ပြီးတော့မျက်စိကျနေကြပါသည်။လန်ဒန်ရဲ့ချမ်းသာမှုတမိုင်းပထဝီမြေနေထားချမ်းသာတဲ့လူနေမှုပုံစံတွေဟာလက်ရှိ Brexit ပြဿနာရှိနေတာတောင်မှပဲယင်းနှိမ့်နှံ့သူတွေကိုဆွဲဆောင်နိုင်လျက်ရှိနေပါသည်။နေ့စဉ်နေ့တိုင်းသူကြားဗီဒီယိုတွေကိုအခုလိုအမြဲတမ်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ထားပြီးတော့ကျွန်တော်ရဲ့ရန်ကုန်တိုင်း YG TV Facebook Page အသစ်ကိုလည်း Like and Share လုပ်ပေးထားကြပါအောင်ခင်ဗျာ။နံပါတ်6ပေကျင်းတရုတ်နိုင်ငံပေကျင်းဟာနှစ်ပေါင်း3000ကျော်တမိုင်းကြောင်းညစွာရှိခဲ့ပါတယ်။ဒါအပြင်အာနာကြီးရဲ့ချင်းမဲဆက်တွေရဲ့မြို့တော်ဖြစ်ခဲ့ပါတယ်။ဒီနေ့အချိန်ထိဒီမြို့မှာတမိုင်းဝင်ရည်ကျေးမှုတွေနဲ့ထင်ရှားမှုတွေကိုထိန်းသိမ်းထားပါတယ်။ဒီမျိုးကလမ်းတွေဟာ chessboard တွေလိုမျိုးပဲအစီအစဉ်ရှိနေပြီးတော့ခင်မီနေပညာနဲ့တီထွင်မှုတွေကြားမှာ computer လမ်းစဉ်နဲ့တာဝန်ဆင်လိုက်နာတဲ့ရိုးရာတရုတ်တွေရှိလို့နေပါတယ်။လက်ရှိမှာတော့ပေကျင်းမြို့ဟာတရုတ်နိုင်ငံရဲ့နိုင်ငံရေးစနစ်အချက်အချာဖြစ်နေပါတယ်။ဒီနိုင်ငံရဲ့ Communist Party ဥက္ကဋ္ဌရှီကျင်းပင်နဲ့အတူလူထုလွတ်မြောက်ရေးပါတီဝင်တွေဟာပေကျင်းမှာအခြေချနေကြပြီးတရုတ်နိုင်ငံရဲ့အဓိကအချက်အချာဖြစ်တဲ့အစိုးရအဖွဲ့တွေလည်းဒီမှာနေထိုင်ကြပါတယ်။နောက်ပြီးပေကျင်းဟာတရုတ်နိုင်ငံဘီလီယံနာများစွာရဲ့အိမ်ဖြစ်ပြီးတော့ထိုလူတွေဟာမြို့ရဲ့ကျွယ်ဝတဲ့နိုင်ငံရေးယင်းနှိမ့်နှံ့မှုအခွင့်အရေးစုံဦးတည်ထွင်မှုနဲ့တက္ကသိုလ်အဆရှိတဲ့ ecosystem တွေရဲ့အကျိုးကိုခံစားကြရပါသည်။ဒါရီပြင်ဒီမြို့ရဲ့နေပညာနယ်ပယ်မှာပေကျင်းရဲ့ချမ်းသာတဲ့လူသုံးပုံတစ်ပုံပါဝင်လို့နေပါသည်။နံပါတ်9မော်စကိုမော်စကို1149ခုနှစ်ကတည်းကတည်ရှိခဲ့တဲ့အလဲခစ်မြို့တစ်မြို့ပဲဖြစ်ပါသည်။လက်ရှိမှာတော့ဒီမြို့ဟာရုရှားလူမျိုး90ရာခိုင်နှုန်းနေထိုင်နေတဲ့ရုရှားရဲ့မြို့တော်ဖြစ်နေပါတယ်။ဒါဟူယောပါရဲ့လူဦးရေအများဆုံးမြို့မျိုးအပအဝင်ဖြစ်ပြီးတော့ The Law Fort Magazine ရာရုရှားနိုင်ငံရဲ့မြို့တော်ဟာဘီလီယံနာ89ယောက်နေထိုင်ရနေရာပဲဖြစ်ပါတယ်။ဒါကြောင့်ကမ္ဘာအချမ်းသာဆုံးမြို့တွေထဲပါဝင်နေတာပဲဖြစ်ပါတယ်။မော်စကိုရဲ့ချမ်းသာတဲ့မြို့သားတွေထဲမှာစီးပွားရေးလုပ်ငန်းရှင်တွေ၊ယင်းနှိမ့်နှံ့သူတွေ၊ CEO တွေနဲ့ကြီးမားတဲ့လုပ်ငန်းရှင်တွေရဲ့ခေါင်းဆောင်တွေပါဝင်ပါတယ်။လက်ရှိပုံများတဲ့ကမ္ဘာပေါ်ကအလွန်ချမ်းသာတဲ့လူတွေဟာမော်စကိုကိုပြောင်းရွှေ့လာကြပါတယ်။နောက်ပြီးဒီမျိုးဟာရုရှားရဲ့နိုင်ငံရေးစီးပွားရေးငွေကြေးနဲ့ပညာရေးအချက်အချာလည်းပဲဖြစ်ပါတယ်။ဒီမှာတော့တမိုင်းဝင်ပြည်သူ့ကာလက်ရာတွေအတိတ်နဲ့ပြည်စုံပံကိုရောဆက်ထားတဲ့မိုက်ဆာလက်ရာတွေဟာဥရောပသားများစွာကိုဆွဲဆောင်နေပြီးတော့အလွန်ချမ်းသာတဲ့လူတွေဟာမော်စကိုကိုရွှေ့ပြောင်းတဲ့အတွက်ဒီမျိုးရဲ့ရုရှားနေထိုင်သူဥယျာဉ်ဟာတဖြည်းဖြည်းနဲ့လျှော့ကျလာနိုင်ပါတယ်။နံပါတ်10ရှန်ဆန်တရုတ်နိုင်ငံရှန်ဆန်မြို့တော်မှာတော့အိမ်ချမ်းမြေလုပ်ငန်းတွေများစွာတိုးတက်ခဲ့ပြီးတဲ့နောက်တရုတ်နိုင်ငံရဲ့ဈေးကြီးဆုံးအိမ်ချမ်းမြေဈေးကွက်လည်းရှိလာခဲ့ပါတယ်။ဒီမျိုးရဲ့ပြန်မျှအိမ်ဈေးဟာ2015ခုနှစ်မှာ40ရာခိုင်နှုန်းနီးပါးမြင့်တက်ခဲ့ပါတယ်။ဒီကိုရွှေ့ပြောင်းနေထိုင်သူတွေဟာတိုးတက်လာတဲ့နေပညာနဲ့စီးပွားရေးတွေကြောင့်ဝင်ရောက်လာတဲ့အတွက်ရှန်ဆန်ရဲ့လူဦးရေဟာနှစ်နှစ်အတွင်းမှာ1မီလီယံအထိဖြစ်လာခဲ့ပါတယ်။တရုတ်နိုင်ငံရဲ့ Silicon Valley လို့သတ်မှတ်ခံထားရတဲ့ဒီရှန်ဆန်ဟာတရုတ်နိုင်ငံရဲ့ကနဦးလုပ်ငန်း30ရာခိုင်နှုန်းရှိလာတဲ့အတွက်စီးပွားရေးတိုးတက်မှုအသစ်ဖြစ်လာခဲ့ပါတယ်။ဒါရီကြောင့်လူငယ်စီးပွားရေးလုပ်ငန်းရှင်တွေရဲ့စွန့်ဦးတည်ထွင်သူတွေအတွက်အားပေးမှုဖြစ်ခဲ့ပါတယ်။ဥပမာရှန်ဆန်းဟာကမ္ဘာအကြီးဆုံး drone ထုတ်လုပ်ရေးလုပ်ငန်းဖြစ်တဲ့ Tianjin Innovation Technology ရဲ့အိမ်လည်းပဲဖြစ်ပါတယ်။ဒါအပြင်တရုတ်နိုင်ငံရဲ့စီးပွားရေးနဲ့ငွေကြေးပြန့်လည်ပြင်ဆင်မှုဟာနိုင်ငံခြားပံရိကိုဆွဲဆောင်ခဲ့ပြီးတော့ရှန်ဆန်းစီစီးပွားရေးအဖွဲ့အစည်းတွေရောက်ရှိလာခဲ့ပါတယ်။ဒီလိုနဲ့ရှန်ဆန်းဟာတရုတ်နိုင်ငံရဲ့စီးပွားရေးအမြင်အသစ်အတွက်ဖန်တီးရနေရာဖြစ်ရည်တည်ခဲ့ပါတယ်။ဒါအပြင်စွန့်ဦးတည်ထွင်မှုဒီဇိုင်း၊ဒီပညာအသစ်တွေကိုဆွဲဆောင်နေပါတယ်။နောက်ပြီးဒီမျိုးရဲ့ပနမအခြေလမ်းတွေကိုတရုတ်နိုင်ငံဘ ഹു အစိုးရကထောက်ပံ့ပေးထားပြီးဒီရှန်ဆန်မြို့တော်ဟာတရုတ်နိုင်ငံအတွက်နေဆန်းခရမ်းပြိုးမြို့အဖြစ်နဲ့ရည်တည်နိုင်ဖို့မျှော်လင့်နေကြပါတယ်။နံပါတ်9နယူးယောက်နယူးယောက်မြို့တော်ဟာကမ္ဘာပေါ်မှာအကောင်းဆုံးမြို့ဖြစ်ကြောင်းနယူးယောက်မြို့သားတွေစီကနေတင်ကြပူမှာပါ။လေလာမှုအသစ်တွေအရဒီမျိုးဟာချမ်းသာတဲ့လူတွေအတွက်အကောင်းဆုံးမြို့ပဲဖြစ်ပါတယ်။ Big Apple ဟာလူလာမှုယင်းနှိမ့်နှံ့မှုအခွင့်အရေးလူနေမှုပွားနဲ့အနာဂတ်နေရာတိုင်းမှာပထမနေရာယူခဲ့ပါတယ်။report တွေရချမ်းသာတဲ့လူတွေ billionaire တွေ billionaire တွေဟာလွန်ခဲ့တဲ့9နှစ်အတွင်း US မှာတိုးပွားလာခဲ့ပါတယ်။
စတိတ်မှာ2014ခုနှစ်ကတည်းကဘီလီယံနာနဲ့ဘီလီယံနာတွေ20ရာခိုင်နှုန်းပိုများလာခဲ့ပါတယ်။နယူးယောက်ကတစ်နှစ်မှာဒေါ်လာ1000ကျွဲဝင်တဲ့လာစာရှိပါတယ်။နယူးယောက်ကကမ္ဘာစီးပွားရေးဈေးကွက်တွေ၊ fashion ၊ဖျော်ဖြေရေးညီကျေးမှုနဲ့ဗိသုကပညာရေးတွေအတွက်အချက်ချာဖြစ်ပြီးတော့တက်နိုင်တဲ့လူတွေအတွက်ကမ္ဘာအဆင့်မီဇိမ်ခံနေထိုင်ရေးအခွင့်အလမ်းတွေရှိပါတယ်။ဒီမျိုးဟာတမိုင်းဝင်ပြိပခါတွေရှိခဲ့ပြီးမဲ့ကမ္ဘာကျဉ်းကျဉ်းခံနိုင်ဆုံးမြို့ပြပုံဝင်ခြေဖြစ်နေလဲသတ်မှတ်ခံထားရပါတယ်။ဒီလိုနယူးယောက်မြို့ရဲ့ထူးခြားတဲ့လက္ခဏာတွေကြောင့်လူချမ်းသာတွေနဲ့အနုပညာရှင်တွေကိုဂျင်းနေချိန်ထိဒီမျိုးကဆွဲဆောင်နေပါတယ်။နံပါတ်10ဟောင်ကောင်။နယူးယောက်နဲ့အပြိုင်ဖြစ်နေတဲ့ဟောင်ကောင်မြို့ကလည်းကမ္ဘာအချမ်းသာဆုံးမြို့ပဲဖြစ်ပါတယ်။ကြွယ်ဝမှု Data Company World Asia နောက်ဆုံး report အရဟောင်ကောင်မြို့ဟာကွာခြားမှုအနည်းငယ်နဲ့ကမ္ဘာအချမ်းသာဆုံးမြို့ဖြစ်လို့နေပါတယ်။အရာကတော့ဟောင်ကောင်ရဲ့အနည်းဆုံး30မီလီယံဒေါ်လာချမ်းသာတဲ့နေထိုင်သူဦးရေဟာတစ်နှစ်တည်းမှာတင်30ရာခိုင်နှုန်းကျော်တိုးမြင့်ခဲ့တာပဲဖြစ်ပါတယ်။နယူးယောက်မြို့မှာတော့ခုနှစ်ရာခိုင်နှုန်းသာတိုးမြင့်ခဲ့ပါတယ်။ဒါကြောင့်ဟောင်ကောင်ဟာကမ္ဘာမီလီယံနာနဲ့ဘီလီယံနာအများဆုံးမြို့တော်နေရာမှာနယူးယောက်ကိုအနိုင်ယူနိုင်ခဲ့ပါတယ်။ချမ်းသာမှုဟာအာရှမှာတိုးတက်လာခဲ့တဲ့ကြောင့်ဟောင်ကောင်ဟာအင်ဂျင်မြေလုပ်ငန်းတွေမှာဈေးကွက်တိုးတက်မှုတွေတိတိတသားဖြစ်ပေါ်လာခဲ့ပါတယ်။ဟောင်ကောင်ရဲ့ကြိုးစားချမ်းသာသူတိုးပွားလျက်ရှိတဲ့ကြောင့်ချမ်းသာမှုတွေဟာချမ်းသာမှုကိုပဲဆက်ဆောင်နိုင်ခဲ့ပါတယ်။ US နဲ့ဥရောပအပြင်ကခြားနိုင်ငံတွေဟာပိုပိုချမ်းသာလာနေပြီးတော့ US အားလက်ရှိမှာကမ္ဘာအချမ်းသာဆုံးနိုင်ငံဖြစ်နေသေးပဲဖြစ်ပါတယ်။ဒါရီကြောင့်အာရှရဲ့အဖြစ်ဖြစ်ချင်းတိုးတက်လာခြင်းဟာအနာဂတ်မှာပုံကြီးမျှတဲ့ကမ္ဘာချမ်းသာမှုကိုဖြစ်လာစေနိုင်ပါ रे ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ကမ္ဘာချမ်းသာဆုံးမြို့ဆင်မြို့အကြောင်းကိုရန်ကုန်ပြည်သူများအားလုံးနဲ့နှစ်သက်ကြမယ်လို့ထင်ပါ रे ။ဒီအကြောင်းနဲ့ပတ်သက်ပြီးပရိသတ်ရဲ့ထင်မြင်ချက်တွေကိုလည်းကွန်မန့်မှာပါဝင်ဆွေးနွေးပေးသွားကြပါောင်းခင်ဗျာ။ကျွန်တော်ရန်ကုန် page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရန်ကုန် page ကို like share လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။ video တစ်တည်းမြဲတင်တာကြည့်ရှုနိုင်မှုအတွက်တော့ subscribe ပြီးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။